အားလုံးပဲမင်္ဂလာပါအဲ့တော့ကျွန်တော်တို့ဒီကနေ့သွားမှာက image slider carousel ပေါ့နော် carousel ပုံလေးတွေလဲနေတဲ့ဟာလေးတွေတကယ်တမ်း image လို့သာသုံးထားတာပါအဲ့ဒီ image နေရာမှာကျွန်တော်တို့က image မပါဘဲနဲ့စာလေးတွေကြီးပဲထည့်ရင်လည်းမရဘူးလားရပါတယ်တကယ်တော့ပြောရမယ်ဆိုရင်တော့ဟိုပါပေါ့ image slider လို့သာသုံးထားတာပေါ့နော်အဲ့ဒီနေရာမှာ image လေးဖြစ်လို့ရတယ်သို့မဟုတ်စာလေးတွေဖြစ်ချင်လည်းဖြစ်လို့ရတယ် button လေးတွေလည်းပါမယ်နော်စသဖြင့်ကိုကြိုက်တဲ့ဥစ္စာလေးတွေလုပ်လို့ရပါတယ်နော်ကိုကြိုက်တဲ့ဥစ္စာလေးလုပ်လို့ရတယ်အဲ့တော့ JQuery plugin ကိုသုံးပြီးတော့မှ slider လေးတစ်ခုလုပ်ကြည့်ပါမယ်နော်အဲ့တော့အဲ့ဒီဥစ္စာလေးလုပ်ဖို့ရအတွက်ဆိုလို့ရှိရင်ကျွန်မဒီမှာ image slider ပေါ့နော်တကယ်တော့ slider လို့ပဲနာမည်ပေးလိုက်ရင်ရတယ် image slider ဆိုပြီးတော့ဒီထဲမှာ image ဆိုတဲ့ folder တစ်ခုစောက်ထားတယ်အဲ့ဒီ folder ထဲမှာဆိုရင်ကျွန်မဒီမှာပုံလေးတွေပေါ့နော်ပုံလေးတွေ1 2 3 4 5 6 9 8 9ဆိုပြီးတော့ပုံလေးတွေပေါ့နော်အဲ့တော့အဲ့ထိထည့်ထားတယ်ပေါ့နော်ကဲဟုတ်ပြီ image slider ထဲမှာထုံးစံအတိုင်းကျွန်မနေပြီးတော့ index.html เนาะအဲ့တော့ထုံးစံအတိုင်း index.html ရေးပြီးသွားပြီဆိုရင်အဲ့တော့ဒီထဲမှာကျမတို့က html ရေးလိုက်ပါမယ်အဲ့တော့ပြီးရင်ဘာတွေနဲ့ link ချိတ်ရမှာလဲเนาะဘာတွေနဲ့ link ချိတ်ရမှာလဲနောက်တစ်ခုကကျမတို့ကဘယ်plugin ကိုသုံးမလဲတွားကြည့်ကြည့်မယ်เนาะအဲ့တော့ဒီထဲမှာ JQuery slider plugin လို့ရိုက်ချလိုက်မယ်เนาะအဲ့တော့ plugin တွေထဲသွားလိုက်မယ်အဲ့တော့ plugin တွေသူကအများကြီးရှိတယ်ပေါ့เนาะအများကြီးရှိတယ်အဲ့ဒီအများကြီးရှိတဲ့ထဲကကျွန်မဒီကောင်လေးကိုသုံးမယ်ဒါလေးကိုသုံးပြီးတော့ရေးကြည့်မယ်เนาะအဲ့တော့အဲ့ထဲကိုသွားလိုက်တယ်အဲ့ထဲကိုသွားလိုက်တယ်ဆိုရင် तू ကဘာပြောထားလဲဆိုတော့ तू ပြောထားတဲ့ဟာလေးတွေဒီတိုင်းသွင်းလိုက်ရတယ်เนาะဒီတိုင်းသွင်းလိုက်ရတယ်သို့မဟုတ်သူပြောထားတဲ့ဟာလေးတွေဒီမှာ CDN ချိတ်လို့ရတယ် download ချစရာမလိုဘူးပေါ့เนาะအဲ့တော့ကျွန်မဒီထဲကိုသွားလိုက်မယ်သွားတော့ तू က orcan ပေးထားတယ် orcan ပေးထားတော့အဲ့နှစ်ခုတွေကကျွန်တော်တို့ကြိုက်တာဟို link ချိတ်ပေါ့เนาะသဘောကတော့အဲ့တော့ဒါ CDN လို့ပြောတဲ့အတွက် internet ပေါ်မှာရှိတဲ့ကောင်ကိုဓာတ်ရိုက်ချိတ်တာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကဟိုဟာလုပ်စရာမလိုဘူးပေါ့เนาะ download ချနေစရာမလိုဘူးပေါ့เนาะအဲ့တော့ဒီနှစ်ခုကိုချိတ်လိုက်တယ်ချိတ်လိုက်တယ်ဒါပဲလားချိတ်ဖို့ရဒါပဲလိုတာလားကြည့်ကြည့်မယ်เนาะချိတ်ဖို့ရဒါပဲလိုတာလားဆိုတော့ချိတ်ဖို့ရဒါပဲလိုတာလားဆိုတော့ကျွန်တော်တို့စက်ကြည့်ကြည့်ပါမယ်ခုနကသူချိတ်လိုက်တဲ့ဥစ္စာကဒီကောင်ရဲ့နှစ်ခုပဲချိတ်ထားတာเนาะကဲဟုတ်ပြီအဲ့ဒါပြီးသွားလို့ရှိရင်နဲ့ slider ရေးခြင်းဒီတိုင်းရေးတယ်เนาะအဲ့တော့အောက်ကိုဆက်ကြည့်လိုက်လို့ရှိရင်ဒီမှာ button လေးတွေပါထည့်ခြင်းဒီတိုင်းရေးလို့ပြောတဲ့အတွက်ကျွန်မဒီကောင်ကြီးကို copy ကူးချလိုက်မယ်เนาะဒီကောင်ကြီးကိုသူ့ရဲ့ရေးပုံရေးနည်းကို copy ကူးလိုက်မယ်အဓိကကတော့ plugin ဆိုတဲ့အတွက်ကြောင့်မလို့သူ့ရဲ့ရေးနည်းတိုင်းကျမတို့ကသုံးရမှာပဲလေเนาะအဲ့တော့ body ထဲမှာအဲ့ဒီကောင်လေးကိုသွားထည့်လိုက်တယ် body ထဲမှာသွားထည့်ပြီးသွားရင်အဲ့ဒီကောင်ကိုအလုပ်လုပ်စေခြင်းဘယ်လိုရေးရမှာလဲဆိုတော့ဒီတိုင်းရေးရမယ်တဲ့เนาะအဲ့တော့ကျမဒီတိုင်းပဲ copy ကူးချလိုက်အောင်မယ်အရင်အလုပ်လုပ်သလားမလုပ်သလားဒါလေးပဲအရင်သွားကြည့်ပါเนาะအဲ့တော့ control C copy ကူးလိုက်တယ်copy ကူးလိုက်ပြီးတော့ JavaScript ကိုရေးချင်တာဖြစ်တဲ့အတွက် script အဲ့တော့ကျွန်မအရင် video lecture တွေထဲမှာလည်းပြောတယ်အပေါ်မှာရှိပြီးသားဟာရဲ့အောက်မှာရေးချင်တယ်ဆို document.ready တွေဘာတွေမထည့်လဲရတယ်လို့ပြောခဲ့တယ်เนาะအဲ့တော့ဒီဟာလေးကိုကျွန်မသွား run ကြည့်ပါမယ်သွား run ကြည့်တော့ဒီမှာ slider တော့ပေါ်သွားပြီဒီမှာเนาะဒီမှာဒါလေးလည်းရှိတယ်သွားမယ်ဆိုလို့ရှိရင်ဟော slide 2တဲ့ဟော slide 3တဲ့ slide 4တဲ့เนาะအဲ့တော့အလုပ်တော့လုပ်သွားပြီအဲ့တော့သူ့ရဲ့ဥစ္စာကိုကျမတို့ကသူများရဲ့ plugin ကိုယူသုံးရင်တေချာလေးဖတ်ရတယ်ပေါ့နော်အဲ့တော့ तू ကဒီမှာပြောထားတာ pagination navigation control တဲ့เนาะ control တွေထပ်ထည့်တယ်ဟုတ်ပြီအဲ့တော့ full list of available configuration မင်းဒါတွေပါ configure လုပ်လို့ရသေးတယ်တဲ့เนาะဟုတ်ပြီအဲ့ဒီ configure လုပ်လို့ရတာကိုကျမတို့နောက်မှ configure လုပ်မယ်အဲ့တော့အရင်ဆုံးဒီကောင်လေးကိုအလှဆင်မယ်ခုနကလိုမျိုးဘာမှထည့်မထားတော့ဒီနေရာမှာ slide 1 slide 2 slide 3 slide 4ပဲပေါ်နေတယ်ပေါ့နော်အဲ့ဒီပေါ်နေတဲ့နေရာလေးကိုနည်းနည်းလေးတွက်ပြင်ကြည့်ပါမယ်ဒီနေရာလေးတွေပေါ့နော်ဒီနေရာလေးတွေအဲ့ဒီနေရာလေးကိုနည်းနည်းလေးတွက်ပြင်ကြည့်မယ်ဆိုတော့ကျွန်မပထမ slide 1လေးကိုပြင်ရေးလိုက်မယ် slide 1နေရာမှာဆိုကြပါစို့ကျမတို့ကအဲ့နေရာမှာပုံပေါ်ခြင်းလဲရတယ်စာပေါ်ခြင်းလဲရတယ်ပုံနေစာတွေတွဲရက်လဲပေါ်ခြင်းလဲရတယ်ဆိုတော့ပုံနေစာတွေတွဲရက်ပေါ်ခြင်းတာတွဲရပေါ်ကျွန်တော်ဒီမှာ image တစ်ခုရေးလိုက်မယ်เนาะအဲ့တော့ဘယ်အောက်ကတော့ image ရဲ့အောက်က tt1.jpg เนาะ tt1.jpg ကိုပေါ်ခြင်းတယ်ဒါကပထမဦးဆုံးပုံလေးပေါ့เนาะ image 1ပေါ့เนาะအဲ့ဒါပြီးသွားလို့ရှိရင်ကျွန်မနှစ်ချမ်းပေါ်ခြင်းတာနှစ်ချမ်းပေါ်ခြင်းတော့နေ
နှစ်ချမ်းချမ်းကျင်တယ်ဆိုလို့ရှိရင်နေဒီကောင်ကိုဒီတိုင်းမရေးပဲနဲ့နှစ်ချမ်းချမ်းကျင်တယ်ဆိုအပြင်ဘက်မှာ parent တစ်ခုရှိရတယ်နိအဲ့တော့ .content content ဒါတော့ကိုယ့်ကိုကြိုက်တဲ့နာမည်ပေးပါအဲ့ဒီ .content နဲ့မှာနှစ်ချမ်းပါမှာပေါ့ image ရဲ့နောက်တစ်ခုကကျတော့ .about လို့ပေးလိုက်မယ်နော် about ရဲ့အဲ့ဒီ about ထဲမှာမှဆိုကြပါစို့ h1 လေးနဲ့ painty1 ပေါ့painty1 နောက်ပြီးတော့ h3 လောက်နဲ့ဒါအခုကျွန်မယူထားတာကဆရာတော်တီဆွေရဲ့ပုံလေးတွေပေါ့နော်အဲ့ဒါပြီးတော့ paragraph လေး paragraph ထဲမှာတော့တကယ်တော့ဟိုပါပေါ့လေဒီပကြီးကားနဲ့ပတ်သက်တဲ့အကြောင်းအရာတွေရေးရမှာပေါ့နော်ပကြီးကားနဲ့ပတ်သက်တဲ့အကြောင်းအရာတွေရေးရမှာဒါပေမဲ့လည်းကျွန်မကဒီသူ့စီမှာရှိတဲ့မနေတာသူ့စီမှာရှိတဲ့ဟာကိုပဲထည့်လိုက်တော့မယ်ပေါ့နော် paragraph လေး2ခုလောက်ထည့်လိုက်ပါမယ်ဟုတ်ပြီအဲ့ဆိုထည့်လိုက်ပြီကဲဒီထိရပြီဆိုတော့ကျမတို့ဒီမှာသွားကြည့်ပါမယ်သွားကြည့်တော့ပုံကြီးကကြီးနဲ့စာကြီးကအောက်မှာပေါ်နေတယ်ဘာလို့ဆိုကျမတို့အလှမှမစင်ရသေးတာပုံကလည်း resolution ကအရန်ကောင်းတော့အဲ့လိုဖြစ်နေတာပေါ့နော်အဲ့တော့ content အောက်မှာပုံရှိတယ် about ရှိတယ်အဲ့ဒါလေးကိုအလှဆင်ပါမယ်အလှဆင်မယ်ဆိုတော့ကျမတို့ style style နဲ့မလုပ်တော့ပါဘူးဟိုပါဒီလိုလုပ်လိုက်မယ် file အသစ်တစ်ခုပဲရေးလိုက်မယ်ပေါ့နော်ဒီထဲမှာမရေးတော့ပါဘူးအဲ့တော့ image slider ထဲမှာ style.css เนาะအဲ့တော့ဒီကောင်ကနေ link လှမ်းချိန်ပါဦး link ဘယ်သူကိုချိန်ပါလဲဆိုရင် style.css ကိုချိန်မယ်ဆိုပြီးရွေးလိုက်တယ်ချိန်လို့ပြီးသွားပြီเนาะချိန်လို့ပြီးသွားတော့အခုကျွန်မလုပ်မဲ့ပုံစံလေးကိုပြောပြလို့ရှိရင် Harry image နဲ့ about နဲ့ဒီ content ထဲမှာရှိတာအဲ့တော့အထဲထဲမှာရှိတဲ့ကောင်ကိုဘေးတိုက်ပေါ်ခြင်း content ကို display flash ထားရတယ်ဒါတွေက basic မှာပြောခဲ့ပြီးသွားပါပြီเนาะအဲ့တော့ content မှာဗာထားလိုက်လဲဆိုတော့ display flash ထားလိုက်တယ်ဓာတ်ပုံကိုများလေးလိုချင်တာအဲ့တော့ content အောက်မှာရှိတဲ့ img ကိုများလေးလိုချင်တာဆိုတော့ width ကိုဆိုကြပါစို့55%လောက်ထားကြည့်လိုက်မယ်100ရှိတာကိုအဲ့တော့ဒီကောင်က55ဆိုဟိုကောင်က45ရတယ်ဒါမှမဟုတ်ကျမက45အပြည့်မယူ content အောက်က about ပေါ့နော်အပြည့်မယူပဲနဲ့ဘယ်လောက်ပဲယူလိုက်မလဲဆိုတော့ width ကိုဆိုကြပါစို့35လောက်ယူလိုက်မယ်ဘာလို့လဲဆိုတော့သူတို့နှစ်ခုကြားထဲမှာနည်းနည်းလေးခြားကျင်တာကိုအဲ့တော့ margin မင်းရဲ့မင်းသားကြည့်ချက်ခြားတော့ကွာလို့ပြောကျင်တော့ margin auto ပေါ့နော် margin auto ရပါပြီအဲ့တော့ကျမတို့ဒီမှာသွားကြည့်လိုက်လို့ရှိရင်ဒီလိုပုံစံမျိုးလေးတော့ဖြစ်သွားတယ်နော်ဒီလိုပုံစံမျိုးလေးဖြစ်သွားတော့ဒါလေးကိုနည်းနည်းလေးထပ်ပြီးတော့အလှဆင်ကြည့်မယ်ပေါ့နော်ကဲဟုတ်ပြီနည်းနည်းလေးထပ်ပြီးအလှဆင်ကြည့်မယ်ဆိုတော့ဒီ content ကိုနောက်ခံရောင်ထည့်လိုက်မယ် background color ဒီရောင်ထားလိုက်မယ်เนาะ background color ဒီရောင်ထားလိုက်မယ်ဒီရောင်ထားပြီးတော့about ရဲ့အောက်မှာရှိတဲ့ about မှာဆိုလို့ရှိရင်เนาะ content ရဲ့အောက်မှာ sorry အပေါ်မှာရေးပြီးသားဆိုတော့အောက်မှာထပ်ရေးစရာမလိုဘူးသူ့ထဲမှာပဲပေါင်းရေးရမှာเนาะအဲ့တော့သူ့ထဲမှာရှိတဲ့အတွင်းထဲမှာရှိတဲ့ဟာတွေပေါ့เนาะအတွင်းထဲမှာရှိတဲ့ဟာတွေကိုဆိုလို့ရှိရင်ကျွန်မကဘာသွားထားလိုက်မလဲဆိုတော့ line height ကို200%လောက်သွားထားလိုက်မယ်เนาะပုံမှန်က100%200%ဆိုတော့ line height လေးတွေကျဲသွားမှာဒီလိုပုံစံမျိုးလေးဖြစ်သွားမှာဟောနောက်ခံရောင်လေးထည့်လိုက်တယ်ကဲဒီထိတော့ရသွားပြီပေါ့เนาะအဲ့တော့ဒီထိတော့ရသွားပြီဆိုတော့ကျွန်မကနေပြီးတော့ဗာလေးသွားပြင်မလဲဆိုတော့ဒီမှာအပေါ်မှာနေရာလေးတွေလွတ်နေဘေးမှာလည်းနေရာလေးတွေလွတ်ဒီရဲ့ပေါ်မှာနေရာလွတ်နေဒီဘေးမှာနေရာလွတ်နေအဲ့ဒါလေးတွေကိုမလွတ်စေချင်ဘူးเนาะမလွတ်စေချင်တော့ဒီမှာဘာသွားထည့်လိုက်မလဲဆိုတော့ star margin 0ပေါ့เนาะ margin 0သွားပေးလိုက်မယ်0သွားပေးလိုက်ပြီဒီမှာကြည့်လိုက်လို့ရှင်လုံးဝကိုကတ်သွားပြီเนาะအဲ့တော့ကတ်သွားပြီဟုတ်ပြီအဲ့ဒီမှာကျွန်မဗာလေးသွားပြင်မလဲဆိုတော့အားလုံးက body tag ထဲမှာရှိတာကိုအဲ့တော့ body tag ထဲမှာရှိတဲ့စလုံးရဲ့အရောင်ကိုဆိုကြပါစို့အဖြူရောင်ပြင်မယ်လို့သွားထားကြည့်လိုက်တယ်ဒီမှာအဖြူရောင်လေးတွေဖြစ်သွားတယ်เนาะအဖြူရောင်လေးတွေဖြစ်သွားတယ်အဲ့ဒါဟိုမှာတစ်ခုချင်းစီကျမတို့ပြန်ပြင်လို့ရပါတယ်ဒါဆိုလို့ရှိရင်အဲ့လိုပေါ့ဒီအပေါ်မှာတော့ဒီဟွာလေးတွေပြင်ရမှာပေါ့เนาะကဲဟုတ်ပြီအဲ့ဒါလေးတွေပြင်မမယ်ဆိုတော့ကျမတို့ကပကြီးဆရာရဲ့နာမည်ပေါ့ပကြီးဆရာရဲ့နာမည်ကိုဘာနဲ့ရေးခဲ့လဲဆိုတော့ပကြီးဆရာ h3 ဟိုကောင် h1 ပေါ့เนาะအဲ့တော့ about ရဲ့အောက်မှာရှိတဲ့ dot
about ရဲ့အောက်မှာရှိတဲ့ H3 ကိုဘာသွားထားမလဲဆိုတော့ color black ပေါ့เนาะ black သွားထားလိုက်မယ်ပြီးသွားလို့ရှိရင်battery ပေါ့အပေါ်အောက်က 1rem ယူမယ်ဘေးတိုက်ကဘေးတိုက်လဲ 1rem လောက်အတွင်းနဲ့ဝင်လေးဖြစ်သွားမှာပေါ့เนาะအဲ့တော့သွားကြည့်လိုက်လို့ရှိရင်100.t ဆိုရင်ဒီလိုပုံစံမျိုးပေါ်မှာပေါ့เนาะအပေါ်က painty လေးကိုလည်းအလှဆင်ကြည့်မယ်เนาะ painty ဆိုတော့ကျမတို့က H1 နဲ့ရေးထားတာဘာရောင်နဲ့လိုက်မလဲတော့မသိမမြင်အယောင်ကမြင်တော့မမြင်ရတော့ဘူးเนาะဒီလိုပုံစံမျိုးလေးမဆိုးပါဘူးเนาะအဲ့တော့သွားပြီလားနှိပ်ကြည့်မယ်မသွားတယ်လို့ပဲဟောသွားတယ်စာမရှိလို့เนาะရှေ့ပြန်သွားတယ်ကဲဟုတ်ပြီဒီထိရသွားပြီဒီမှာဒီပုံစံအတိုင်းပဲလှုပ်လိုက်မယ်ပေါ့เนาะဒီပုံစံအတိုင်းပဲလှုပ်လိုက်မယ်ဆိုတော့ဟုတ်ပြီဒါက slide တစ်ခုထည့်ပြီးသွားပြီအဲ့တော့ဒီ slide ထဲမှာကကျမတို့ကဒီ content ဆိုပြီးတော့ထည့်ခဲ့တာ哦เนาะ content ဆိုပြီးထည့်ခဲ့တော့ဒီကောင်လေးကို copy ကူးလိုက်တယ် copy ကူးလိုက်ပြီးတော့ဒီ slide 2နေရာမှာလဲခုနကောင်လာထည့်လိုက်တယ်အဲ့တော့ tt2 လို့ပြောင်းလိုက်မယ်နောက်တစ်ခုကကျတော့ slide 3နေရာမှာလဲသွားထည့်လိုက်မယ်နေ copy ကမမိဘူးဖြစ်နေပေါ့နော်အဲ့တော့ဒီနေရာလေးမှာ tt3 ပေါ့နော် tt3 အဲ့ဒါပြီးသွားလို့ရှင်အောက်ကဒီမှာဆိုလို့ရှင် slide 4เนาะအဲ့တော့ထည့်ခြင်းထည့်လို့ရသေးတယ် slide 4နေရာမှာ tt5 ပေါ့ကျွန်မစီမှာ tt6 တွေပါရှိရတဲ့နေ tt5 ပေါ့เนาะပြီးတော့ဒီကောင်ကိုထပ်ပြီး copy ကူးလိုက်မယ်ထပ်ပြီး copy ကူးလိုက်မယ်ထပ်ထည့်ခြင်းတာပေါ့เนาะအဲ့တော့ဒီကောင်ကိုထပ်ပြီးတော့ copy ကူးလိုက်မယ် copy ကူးလိုက်ပြီးတော့အဲ့တော့သူ့ကို tt6 ပေါ့နော်6လို့ပေးလိုက်မယ်ကဲဒါတော့ဆိုတော့ပါပြီအဲ့တော့9ပုံပေါ့နော်အဲ့တော့9ပုံအလုံးမလို့ကျမတို့ဒီမှာသွားကြည့်မယ် refresh လုပ်ကြည့်မယ်သူကနေသူဆဆချင်းမပြေးဘူးနော်ဆဆချင်းမပြေးဘူးဖြစ်နေဟုတ်ပြီနှိပ်ကြည့်လိုက်လို့ရှိရင်ပြေးပြီအဲ့တော့ဒီမှာဒါကြီးကကက်ကြီးကျမမျက်စိထဲမှာမလှဘူးနေမလှဘူးဆိုတော့ကျမအဲ့နောက်ကအယောင်ဒီလိုမလှတာဒီလိုနောက်ကအယောင်ချဲတာကြီးနဲ့ဒီပုံကြီးကအပြည့်ဖြစ်နေတာအဲ့တော့နေရာလွတ်လင်းနည်းနည်းလေးချားလိုက်ရင်လှမယ်လို့ကျမစိတ်ထဲမှာထင်တယ်ဒါကြောင့်အဲ့ဒီ content ကိုsorry content เนาะ content ပုံကိုချားခြင်းနာမဟုတ်ဘူး content အပြင်ဘက်ကကောင်ကိုချားမှအဲ့တော့ content ကို 1rem ချားလိုက်မယ်ဒီလိုပုံစံမျိုးလေးဖြစ်သွားတယ်ဒါလေးကခုနအထက်စားလို့ရှိရင်ကြည့်လို့ကောင်းတာပေါ့เนาะအဲ့တော့ဒီလိုပုံစံဖြစ်သွားတော့ကျွန်မသွားကြည့်မယ်ဒါပထမတစ်ခုဒီမှာဆိုရင်5ခုမလို့ဒီမှာအဆက်50ပေါ်တယ်အောက်မှာလည်းဒီမှာအတုံးလေးတွေ5တုံးပေါ်တယ်เนาะအဲ့တော့ဒီမှာသွားကြည့်မယ်ဒုတိယတစ်ခုရောက်ပြီဖြစ်တဲ့အတွက်ဒုတိယတစ်ခုလင်းတယ်ဒီမှာဒုတိယတစ်ခုရောက်တယ် pagination ပေါ့เนาะအဲ့တော့ဒီမှာဆိုလို့ရှိရင်တတိယတစ်ခုဒီမှာတတိယတစ်ခုနေရာရောက်တယ်စတုထတစ်ခုနေရာရောက်တယ်နောက်တစ်ခု5ခုမြောက်နေရာရောက်တယ်အဲ့ဒီမှာဆက်သွားလို့မရတော့เนาะသွားလို့မရတော့အဲ့လိုရှိပါတယ်အဲ့လိုရှိတော့သွားလို့မရဘူးဆိုတော့ तू ကဒီမှာသူ့ထဲမှာပေးထားတာရှိတယ် full configuration နဲ့လုံးလို့ရတဲ့ configuration ဆိုတော့ကျမတို့ဘာပြင်မလဲသွားရှာမှာပေါ့နော်ဟာဆက်သွားလို့လည်းမရတော့ဘူးဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့သွားရှာရမှာပေါ့နော်သွားရှာတော့ဒီမှာကျမတို့ဒီမှာတွေ့ပြီ तू ရတဲ့ default အနေနဲ့ဆိုရင် loop ကို force ပေးထားတယ်တဲ့เนาะအဲ့တော့ loop ကို force ပေးထားတော့ကျမကအဲ့ဒီ configuration လေးသွားထည့်ချင်တာ configuration ကဘယ်ထဲမှာရေးတာလဲဆိုတော့ခုနက script နဲ့ရေးတဲ့အထဲမှာဒီမှာရေးထားတဲ့ကောင်လေးတွေကဒါ configuration တွေပဲအဲ့တော့တစ်ခုနဲ့တစ်ခု comma ခံရေးဆိုတော့ကျမကလည်း comma ခံလိုက်တယ် comma ခံလိုက်ပြီးတော့ loop မရက်ပြင်းနေဆိုတော့ true ပေါ့เนาะ true သွားထည့်လိုက်တယ်ကဲအဲ့ဒါဆိုရင်အလုပ်လုံးမလားသွားကြည့်ပါမယ်အဲ့တော့ကျမတို့1ပုံ2ပုံ3ပုံ4ပုံ5ပုံဟောရှေ့ပြန်ရောက်တယ်ရသွားပြီလူပြသွားပြီခုနလိုနှိပ်မရတဲ့ပြဿနာမဖြစ်တော့ဘူးเนาะ
အဲ့တော့လူပြသွားပြီလူပြသွားတော့ကျမတို့ဘာထည့်ကျင်တာလဲဆိုဒါကြီးကို run လိုက်တာနဲ့ auto play ကျင်တာauto play ကျင်တာအဲ့ဒါဆိုသူ့ရဲ့ configuration မှာရှာကြည့်လိုက်လို့ရှိရင်ကျမတို့တွေ့ပါတယ်အဲ့တော့ဒီမှာထည့်ကျင်တော့ comma auto play ပေါ့ auto play ကိုမှာ delay ကိုဘယ်လောက် delay ဆိုတာဘယ်လောက်ကြာမှပေါ့နော်ဘယ်လောက်ကြာမှဆိုတော့ကျမ1000လို့ထည့်လိုက်တယ်ဆိုရင်အဓိပ္ပာယ်ကတော့1 second ပေါ့1 second နေထပြီးတော့အလုံးမီလီစက္ကန့်နဲ့ထည့်တာဟုတ်နော်သူကသူ auto သွားပြီကျမဘာမှမနှိပ်ဖ ೇನೆ သူ auto သွားနေတယ်ဒါပါပဲเนาะအဲ့တော့သူ့ရဲ့ plugin လေးတွေကိုသုံးနေဆိုရင်သူ့ရဲ့ plugin လေးတွေကိုသုံးနေဆိုဘယ်လိုလေးတွေသုံးလို့ရလဲဆိုတော့ configuration လေးတွေတော့ကျမတို့ကဝင်ကြည့်ရတာပေါ့เนาะသူပြောတဲ့အတိုင်းလေးသုံးရတာပေါ့เนาะအဲ့ဆိုရင်ဒီ slider လေးထည့်တာလေးရလိမ့်မယ်နဲ့တူပါတယ်เนาะကဲကျေးဇူးတင်ပါတယ်ကျမတို့နောက်ဗီဒီယိုလက်ချာမှာပဲတွေ့ကြပါအောင်မယ်